လာမယ့် 2015 မှာပေါ်ပေါက်လာမယ့် stock exchange နဲ့ပတ်သက်ပြီးဖြစ်ပေါ်လာမယ့်ရင်းနှီးမြှုပ်နှံမှုနဲ့ stock ဈေးကွက်အကြောင်း investment and stock trading ဆိုတဲ့ခေါင်းစဉ်နဲ့ August 2ရက်နေ့ကတော်ဝင်ကားထဲမှာကျင်းပခဲ့ပါတယ်။မြန်မာတွေ stock exchange အတွက်အဆင်သင့်ဖြစ်ကြပြီလား။ stock ဈေးကွက်နဲ့ပတ်သက်လို့ပြီးခဲ့တဲ့10နှစ်လောက်ခဲကစတင်လှုပ်ဆောင်ခဲ့ပြီးမြဲအခုနောက်ပိုင်းမှာဘဏ်တွေအပါအဝင်လုပ်ငန်းရှင်တွေကစိတ်ဝင်စားလာကြပြီး stock ရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုရင်များများလေ့လာဖို့လိုသလိုဖြစ်လာမဲ့အခက်အခဲတွေကိုလည်းခံနိုင်ဖို့တော့လိုတယ်လို့ဥအောင်သိန်းခွန်းကပြောပါတယ်။ဒီ stock investment လုပ်ပြီးဆိုလို့ရှိရင်တော့ stock trading လုပ်ပြီးဆိုတော့ဒါအဓိကတတိထားမယ့်ဟာပါဆို education နဲ့ပတ်သက်ပြီးတော့ကျွန်တော်ရတလက်ကိုကျွန်တော်လေ့လာသင်ပါတယ်။နောက်တစ်ခုကဒီ risk နဲ့ပတ်သက်ပြီးတော့လည်းကျွန်တော်အားလုံးမတိမဖြစ်သိသင့်ပါတယ်လို့ကျွန်တော်ဆက်ပါတယ်။ stock ဈေးကွက်ပေါ်ပေါက်လာရင်ဈေးကွက်ကိုထိန်းဖို့ exchange commission တစ်ခုရှိဖို့လိုပြီးပုံမှန်ဝင်ငွေရနေနိုင်တဲ့ဈေးကွက်နဲ့ပုံမှန်မရနိုင်ပဲအစု share တွေသာတိုးလာနိုင်တဲ့ဈေးကွက်ဆိုပြီးနှစ်မျိုးရှိတယ်လို့ရှင်းပြခဲ့ပါတယ်။မြန်မာ Banking and Finance Magazine ကဦးဆောင်ကျင်းပတဲ့ဒီဆွေးနွေးပွဲမှာသူတို့မဂ္ဂဇင်းအနေနဲ့ stock နဲ့အာမခံလုပ်ငန်းတွေအကြောင်းဦးစားပေးဖော်ပြဖို့ရှိပြီးလက်ရှိမှာတော့ဘဏ်လုပ်ငန်းအကြောင်းဖော်ပြနေတယ်လို့ရှင်းပြပါတယ်။ကျွန်တော်အခုမဂ္ဂဇင်းမှာ emphasize လုပ်နေတာ Banking ကို emphasize လုပ်နေတယ်။နောက်ပိုင်းကျရင်ကျွန်တော်ဒီ stock ပေါ်လာတဲ့ stock တွေ insurance တွေလည်းပို့ပြီးတော့ကျွန်တော် target လုပ်သွားပါမယ်။ဆိုတော့ကျွန်တော်ကြော်ညာရှင်တွေကျွန်တော် client တွေနောက်ကျွန်တော်ဟိုဖတ်မဲ့ဒီလူတွေကလည်းကျွန်တော်တတိဒီနယ်ပယ်က financial market နယ်ပယ်ကလူတွေဖြစ်မှာပါ။နောက်ပြီးတော့ចောင်းသားတွေနားမလို့ဖြစ်မှာပဲဗျ။ဘဏ်ဝန်ထမ်းတွေနဲ့စီးပွားရေးလုပ်ငန်းရှင်20လောက်တက်ရောက်တဲ့ဒီဆွေးနွေးပွဲမှာမြန်မာလုပ်ငန်းရှင်တွေရဲ့ယင်းနှီးမြှုပ်နှံမှုဆိုင်ရာအားနည်းချက်တွေနိုင်ငံတကာ stock ဈေးကွက်ရဲ့ဥပဒေတွေအကြောင်းဆွေးနွေးခဲ့ကြပါတယ်။